ဘရာဇီးတောင်ပံကစားသမားကော်တင်ဟိုကသူ့အနေနဲ့ဘာစီလိုနာအသင်းမှာပရိသတ်တွေမျှော်လင့်ထားသလောက်ခြေစွမ်းပြနိုင်ခဲ့ခြင်းမရှိဘူးလို့ဝန်ခံခဲ့ပြီးနောက်ရာသီတွေမှာပုံမိုစူးစမ်းသွားမယ်လို့ကတိပေးခဲ့ပါတယ်။အသက်25နှစ်အရွယ်ဘရာဇီးတောင်ပံကစားသမားဟာ2018ဇန်နဝါရီအပြောင်းအရွှေ့မှာလီဗာပူးအသင်းကနေဘာစီလိုနာကိုစံချိန်တင်ပြောင်းရွှေ့ခြင်းပေါင်105သန်းနဲ့ရောက်ရှိလာခဲ့ပြီးအသင်းမှာပုံမှန်ခြေစွမ်းမရခဲ့တဲ့အတွက်ပရိသတ်ရဲ့ဝေဖန်မှုနဲ့ကြုံတွေ့ခဲ့ရသူဖြစ်ပါတယ်။လက်ရှိချိန်မှာဘရာဇီးအသင်းနဲ့ကိုပါအမေရိကဖလားကိုဝင်ရောက်ရှင်ပြိုင်နေတဲ့ကော်တင်ဟိုကသူ့အနေနဲ့ဘာစီလိုနာအသင်းမှာပရိသတ်တွေမျှော်လင့်ထားသလောက်ခြေစွမ်းပြနိုင်ခဲ့ခြင်းမရှိဘူးလို့ဝန်ခံခဲ့ပါတယ်။ကော်တင်ဟိုကပြီးခဲ့တဲ့ရာသီကကျွန်တော်အတွက်ခမ်းနားတဲ့ရာသီတစ်ခုမဖြစ်ခဲ့ဘူး။ကျွန်တော်မျှော်လင့်ထားသလောက်ပရိသတ်တွေကကျွန်တော်ကိုမျှော်လင့်ထားသလောက်ခြေစွမ်းမပြနိုင်ခဲ့ဘူး။ဒါပေမဲ့အလုပ်ကိုပြင်းပြင်းထန်ထန်စူးစမ်းပြီးဆုံးရှုံးခဲ့တဲ့ယုံကြည်မှုကိုပြန်လည်တည်ဆောက်လို့ရပါတယ်လို့ပြောကြားခဲ့ပါတယ်။ကော်တင်ဟိုကဘာစီလိုနာအသင်းအတွက်အကောင်းဆုံးခြေစွမ်းပြဖို့ရုန်းကန်ခဲ့ရတဲ့ဆိုပေမဲ့အသင်းအတွက်ကစားခဲ့တဲ့ပြိုင်ပွဲစုံ86ပွဲမှာတွင်ဂို22ဂိုးသွင်းယူပြီးဂိုးဖန်တီးမှု17ချိန်ပြုလုပ်နိုင်ခဲ့ပါတယ်။ဘရာဇီးကပိုလီဗီးယားကို3ဂိုးဂိုးမရှိနဲ့အနိုင်ရခဲ့တဲ့ကိုပါအမေရိကပွဲစဉ်မှာလည်းကော်တင်ဟိုကလက်ရွေးစင်အသင်းအတွက်ခြေစွမ်းပြကစားနိုင်ခဲ့ပြီးတွင်ဂို2ဂိုးသွင်းယူပေးနိုင်ခဲ့ပါတယ်။